နိုင်ငံအနှံ့စစ်မျက်နှာဖွင့်ထားရတဲ့စစ်ကောင်စီအတွက်လုံခြုံရေးအားအကောင်းဆုံးမြို့တော်နေပြည်တော်မှာလူစီကားမှုမရှိတိတ်ဆိတ်ခြောက်ကပ်မှုအတိဖြစ်နေတာကိုဧပြီလ14ရက်နေ့မှာတကြံအကြနေ့မှာမြင်တွေ့ရတာပါစစ်ကောင်စီရဲ့အုပ်ချုပ်ရေးမြို့တော်နေပြည်တော်မှာအာဏာသိမ်းစစ်ကောင်စီကအတင်းသွတ်သွင်းတဲ့တကြံပွဲကိုပြည်သူများကမပါဝင်ကြဘူးလို့ဒေသခံတွေကတညီတညွတ်ထဲပြောကြပါတယ်နှစ်စဉ်လူစီကားနေကြနေရာဖြစ်တဲ့ပြမနာတောင်ညိုလမ်းပေါ်ကနေပြည်တော်မြို့တော်မန္တမရေကစားသူတွေဟာလုံခြုံရေးယူထားတဲ့ရဲနဲ့စစ်သားတွေအင်အားထက်တောင်နေနေတာကိုတွေ့ရပါတယ်။6လမ်းသွားလမ်းကျယ်ရှိတဲ့အဲ့ဒီလမ်းမကြီးဘေးမှာဆောက်ထားတဲ့စစ်ကောင်စီရဲ့မြို့တော်မန္တမရေကစားသူလူဦးရေ10ကနန်းလောက်ပဲရှိပြီးမန္တကိုနှစ်ဖက်ညှပ်ပိတ်ပြီးစစ်ဆေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကင်းမုံဝင်နေတဲ့စစ်သားတွေဟာရေကစားသူတွေထက်တောင်ပုံများနေတယ်လို့နေပြည်တော်ဒေသခံတွေနဲ့နေပြည်တော်ကအငားရင်မောင်းတွေကပြောပါတယ်။လက်ပါပါမှုချီကူမရှိတာသူတို့ပတ်စံပြီးသားငါးလောက်သားပဲရှိတယ်။ live stream ဆိုရင်900 800အဲ့လိုအလောက်သိရပါသူတို့တဲ့ပေါ့။ပတ်သက်တာမှာပတ်စံတဲ့ပိတ်ထားတယ်နောက်စတိုင်ရဲ့ပြည်တယ်။ရေးရီပေါ့အဆောင်။တနက်တည်းနဲ့ကင်မုံတွေပါရှာထားတယ်ရတာ။မြင်တဲ့နေရာဘောတွေဒီမှာကြောက်တယ်အဲ့ဒီဟိုဟာတွေပါလေတရားတွေကသေးတွေကပြီးတော့我不认得，少年，你都没去，我都路，啊不，没得少年，没得有才少年了。你比如，苗人我们的地区呀，你呀哈，西安那对木个，人家么把呗，生那边的比多的个，非话伊拉古人呢嘛，只是呢别看漂亮个嘞，特别个外呢，没得伢呀看光嘛，是吧嘞？这讲时代呀，哩别看木匠，得十个呢一月，嘛面对对看，乌讲个集体门边。ဖေဖော်ဝါရီလ19ရက်နေ့မှာတည်ဆုံသွားခဲ့ရပါတယ်။နေပြည်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နေပြည်တော်စစ်ဒေသကွယ်ရဲ့စစ်ဦးစီးအဖြစ်တာဝန်ယူထားသူဘုံငွေစိုးကတော့တော်လန်တကြံမှာပါဝင်ပေးကြတဲ့နေပြည်တော်ကပြည်သူတွေကိုကျေးဇူးတင်ကြောင်းနဲ့စစ်ကောင်စီရဲ့နောက်ဆုံးခံတပ်ဖြစ်တဲ့နေပြည်တော်ကိုအနီးကပ်ချိန်ချောက်ဖို့အတွက်ပြင်ဆင်နေတယ်လို့အခုလိုပြောပါရယ်။မြန်မာယူကအတားတကြံကိုဆင်နွယ်ကျင်းပေမဲ့တိုးပေမဲ့ဒီတော်လန်တကြံမှာပါဝင်ဆောင်ရွက်ပေးနေတဲ့မြန်မာပြည်သူလူထုအားလုံးနေပြည်တော်ရဲ့လူထုအားလုံးကိုလည်းကျေးဇူးတင်တယ်။နေပြည်တော်ဆိုတာအလေလည်းကြသလိုစစ်ကောင်စီရဲ့နောက်ဆုံးခံတပ်ပါပဲ။အမတရားအာဏာသိမ်းထားတဲ့စစ်ကောင်စီကိုကျွန်တော်တို့အနီးကပ်ချိန်ချဖို့နောက်ကျွန်တော်တို့အမြဲတမ်းကြိုတင်ပြင်ဆင်ဆောင်ရွက်နေတယ်ပေါ့နော်။နေပြည်တော်ရဲ့ပြည်သူလူထုတွေကိုလည်းအားတင်းထားပါမကြတော့တဲ့ကာလတစ်ခုမှာကျွန်တော်တို့ဟိုပန်းပန်ပြီးတော့ပြန်လာနိုင်အောင်အားလုံးစူးစမ်းနေပါတယ်ဆိုတော့ပြောချင်ပါတယ်။ဆရာနာမသိငင်ကနေပြည်တော်မှာလူအစီကားဆုံးတကြံမန်တက်တွေကတော့နေပြည်တော်မြို့တော်မန္တအပါဝင်စစ်ကောင်စီနဲ့နှိစက်တဲ့ရွှေတန်လွင်ကုမ္ပဏီပိုင် Skynet မန္တနဲ့စေယုံမန္တတို့ပဲဖြစ်ပါတယ်။နှစ်စဉ်လူစီကားနေကြရာဇာသင်္ခါလမ်းဘက်က Skynet မန္တလည်းအခုနှစ်မှမရှိပါဘူး။စစ်ကောင်တော်မင်းအောင်လှိုင်နေထိုင်ရာဇေယျသီရိမြို့နယ်စေယုံအဝင်ကဇေယျသီရိကုန်းတိုင်းရှိမှဆောက်ထားတဲ့စေယုံမန္တဆိုရင်လည်းအရင်ကအရက်သားတွေကိုပေးဝင်ပေမဲ့ဒီနှစ်မှာတော့အရက်သားတွေကိုပေးမဝင်တော့သလိုလူအနေငယ်သာရှိတယ်လို့သတင်းအရင်းမြစ်တချို့ကပြောကြပေမဲ့မြန်မာနိုင်ငံအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ပြောမန္တကြီးစီချက်ကွာပြောမယ်။ဟောစီချက်ကြီးကိုပြောမယ်။ဟောထုတ်ဝဲချလူတွေကားလား။ဟောနေပြည်တော်ဖိနစ်မြို့ပြပျောက်ကြားအဖွဲ့ရဲ့တာဝန်ခံဘူတေဇာကလည်းတော်လန်တကြံမှာပြည်သူတွေရဲ့ပူးပေါင်းပါဝင်မှုဟာစစ်ကောင်စီကိုတော်လန်နေတဲ့သူတို့အတွက်ပိုပြီးအားတက်စေတယ်လို့အခုလိုပြောပါရယ်။အစားကတော့ကျွန်တော်စိတ်မကောင်းဖြစ်နေတာတကြမ်းမရောက်သေးဘူးဒါပေမဲ့ကျွန်တော်တို့နေပြီးတော့စီနေမှာပဲအကုန်လုံးကဟိုစစ်ကောင်စီအလိုကျလိုက်မဲ့လူတွေပဲလို့ကျွန်တော်စိတ်ထဲမှာတွေးမိလိုက်တာပေါ့နော်ဒါပေမဲ့တကယ်လက်တွေ့ဟိုမျက်မြင်ဒီသတင်းတွေမှာကြည်ရတဲ့အကုန်လုံးရဲ့သူကျွန်တော်အောက်ကဟိုနော်ကျွန်တော် UG ဖွဲ့ကျွန်တော်ရဲ့တပည့်တွေရဲ့သတင်းပေးမှုတွေကကျွန်တော်တီးဝင်ရလိုက်တဲ့အချိန်မှာကျတော့တကယ်ဝမ်းသာပါတယ်ကျွန်တော်တကယ်ဝမ်းသာပြီးဖြစ်တယ်ကျွန်တော်တို့တော်လန်နေတဲ့လူတွေကိုဒါသူတို့ကနေပြီးသူကနေဒီတော်လန်အပြောတကြမဟုတ်ဘဲနဲ့တော်လန်ကြမ်းလေးဆိုတာလေးကကျွန်တော်တို့ကိုစိတ်ကုန်ကထပ်ပေးလိုက်တယ်ပေါ့နော်ထပ်ပြီးကျွန်တော်တို့စိတ်တွေကိုထပ်ပြီးမြင့်ပေးလိုက်တယ်လို့ဖြစ်တယ်ကျွန်တော်တို့ဒီတဲ့ဟိုတော်လန်ခြင်းနဲ့စိတ်ပူတော်မှအားတက်လာတယ်ပေါ့ရန်ကုန်မြို့မှာနန်းထိုင်အောင်စစ်စင်ရင်ဆင်နွှဲနေတယ်လို့ပဲနေပြည်တော်မှာလည်းအလားတူစစ်ရေးအရှိန်မြင့်မှုပြင်ဆင်နေတယ်လို့နေပြည်တော် PDF ရဲ့ခေါင်းဆောင်တဦးဖြစ်သူဘုံငွေစိုးကပြောလိုက်ပါတယ်ခင်ဗျာဟုတ်ကျွန်တော်ရန်ကုန်မှာဆိုရင်နန်းထိုင်အောင်စစ်စင်ရေးတွေပါလေလုပ်နေတယ်လို့ပဲကျွန်တော်လည်းအိုက်စတင်နဲ့အတူပူးပေါင်းပါဝင်ဖို့နာကိုကြိုတင်ဆောင်ရွက်ပြင်ဆင်နေတာရှိပါတယ်အဲဒီအတွက်ကိုအခုဒီစစ်ကောင်စီရဲ့တကြံမှာမပါဝင်ဘဲနဲ့ပြည်သူတွေအနေနဲ့အခုလိုမျိုး dollar 的嘛，把我呢，今我接触的呢，阿路没有，你他妈这种路不干你嘞，阿路那他好事情也没有路没有，你比如嘛，哦，没路啦，难路没标难，阿你做不，这种路 dollar 一样处理你那嘞，拉没，你比如嘛，这路不老白，年嘛嘞，你比如伊嘛不老丁年嘛嘞，所以别别，那起码别做路帮我不帮木。 内湖，这种话今年阿爷来对，这种路个施工时候，当然呢，前年咯，特别老没路咯，施工时候条件嘛来得好。